so fi so အဲ့လေးပြီးတာ ਨੇ အဲ့ဒါလေးတော့ပါအဲ့တော့ဆိုတော့နှုတ်ကြတော့ဒီကောင်ဘာဖြစ်မလဲလက်သန်းတော့တောင်းပါပါ၄ချောင်းလုံး finger ring နဲ့၄ချောင်းလုံးတောင်းပါမယ်ထာဆိုဖာမာဒိုထာထာဆိုဖာမာဒိုထာဒါလေးကိုအမြန်လေးတော့တာပါဆရာချစ်ကနှစ်ခေါက်ပဲသူကတီးရအောင်နော်အဲ့ပြီးရနဲ့ထာထာလာဖာထာထာလာဖာထာထာလာဖာနောက်ထာလာဖာထာလာဖာထာထာလာဖာအဲသုံးကောင်လေးတီးလိုက်ပါမယ်ဒါလေးတစ်ပိုင်းအနေလေးပြပေးတာပါ stroke နဲ့တီးရမှာပါအဲ့ဒါပြီးတာနဲ့ကင်းရတော့ဒီတိုင်းပါပဲ high pitch မှာတီးရမှာပဲเนาะဒိုထာနောက်တစ်ခေါက်ကျတော့ဒါလေးကအောက်မှာတီးရမှာပါ high pitch solid ကြရင်အောက်ပိုင်းကိုတီးလို့ရပါတယ်အဲ့တော့အရေးကြီးတာကသူလှတာလေးကဒီ rock and roll scale လေးတွေပေါ့နော်ဒီ scale တွေကတောင်းရမှာပါနော် high pitch တောင်းရမှာပါဒါ hollow ဖြစ်နေတဲ့အတွက်တောင်းလို့အဆင်မပြေပါဘူးအဲ့ပြန်နဲ့ထာဆိုဖာမာဒိုထာထာထာဆိုဖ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 ာဒါလေးပါပဲเนาะအမြန်တီးရမှာเนาะအနေလေးပြပေးတာအမြန်တီးရမှာပါအဲ့ဒါတော့ solo ရဲ့ scale လေးဖြည်းဖြည်းချင်းကျင့်နေတဲ့သူတွေအတွက်ဒါလေးပါကျွန်တော်ပြပေးပါဖြည်းဖြည်းချင်းကျင့်ရင်အဆင်ပြေပါတယ်အဓိကတော့ intro လေးကိုလည်းကာဘိုလေးသုံးပြီးတီးရင် amplet dd body တွေဆက်ပြပါတယ် amplet dd body တွေဒီ intro လေးကိုလည်း amplet နဲ့ dd solid နဲ့ dd ကာဘိုလေးညက်ဒီအဆင်ပြေပါတယ်ရိုးရိုးကာဘိုမညက်ဖက်နဲ့ဆိုရင်တီးလို့မလှပါဘူးဘန်ပင်တွေခတ်မှာဆိုကျိုးလေးတွဲသွားလေ